ကွာစားနှင်းအနေနဲ့ပေါ့အမှုပညာရှင်တွေမဲပညာပေးခီးစဉ်မှာလိုက်ပါပြတဲ့အကြောင်းရင်းလေးနဲ့ပေါ့ဒီခီးစဉ်ကနေပြီးတော့ပြည်သူတွေအတွက်ဘယ်လိုမျိုးအသိပညာတွေတိုးပွားနိုင်လဲဆိုတာလေးပြောပြပေးပါအောင်ခင်ဗျအော်ဒီအဓိကတော့ဒီမဲပေးတာသမဂ္ဂနာဖြစ်ဖို့ပေါ့နော်ဒါလည်းသူတို့တွေမှာအဲ့ဒီမဲပေးဖို့ပေးနည်းလို့ပညာပေးဟိုဟာဒီအတူလေးလည်းကြည့်လို့ဒီလိုဖြစ်နေပါအောင်ပြီးတော့ဒီဥစ္စာကိုဒီမှာကျွန်တော်ပါလာတဲ့အကြောင်းရင်းရတော့အလုံးအဖွဲ့တွေနဲ့တူဒီမှာပြီးတိုးတက်ရတိုးတက်ကြအောင်ကျေလုံးကြည့်လို့ဒီလိုဘက်တရားကိုတက်တဲ့အမှုပညာနဲ့လာပြီးတော့အသက်အားပါဝင်တဲ့သူဒီမဲပေးမဲ့ပြည်သူတွေပေါ့ဘလို့အချက်တွေကိုအဓိကထားပြီးတော့ဟိုဒီကိုယ်စလဲအမှန်လောင်းတွေကိုရွေးချယ်ပါလို့အကြံပေးတိုက်တွန်းခြင်းပါလဲခင်ဗျအဲ့ငါဒီဒီထိုင်တဲ့သူတို့ကိုပေးမဲ့သူ attraction ဟုတ်ကဲ့ဒီအကြောင်းတော့သိရမှာပေါ့နော်တခါမှတော့ဟုတ်တယ်သူပဲပြောပြပေးတယ်သူအကြောင်းစအောင်ဒီမှာခုနအချက်လက်အပြင်ကတော့ကျွန်တော်ပြောပြလို့ခတ်တယ်ပေးခြင်းတဲ့သူကသူပြတ်ပြီးဆန်ထားတဲ့အချက်လက်တွေဒီပြည့်စုံကွာဇာနီနေနဲ့ဟိုပြည်မြန်မာပြည်သူတွေကိုတခြားဗာမြန်ဖြည့်ဆွတ်ပြောကြခြင်းပါသေးလဲခင်ဗျာမြန်မာပြည်သူတွေကိုကျွန်တော်စကားပြောကြတယ်လို့ခြားတော်ရှိတယ်အလုံးကအလုံးကသူတို့စူပေါင်းပြီးတော့လောက်တခုကိုစားလုပ်မယ်မှန်ကန်လုပ်မယ်ဆိုလို့ရှိရင်လုပ်မစိုးဘူးအောင်ရင်ကျွန်တော်အဲ့ဒါလေးကျွန်တော်ပြန်နှိမ့်နေတယ်